ပြီးခဲ့တဲ့နိုဝင်ဘာ22ရက်နဲ့နိုဝင်ဘာ23ရက်နှစ်ရက်အတွင်းထဝယ်ခရိုင်လောင်းလုံမြို့နယ်မှာပြည်သူ3ဦးအသက်ခံခဲ့ရတယ်လို့ဒေသခံပြည်သူတွေရဲ့ပြောကြားချက်တွေအရသိရပါဗျ။လောင်းလုံမြို့နယ်တဘောစိတ်ပြင်ကြီးကျေးရွာမှာနိုဝင်ဘာ22ရက်ညနေပိုင်းနဲ့ညပိုင်းအချိန်တွေကလူငယ်2ဦးတနက်နေ့ပြစ်ဒဏ်ခံရကြောင်းသေဆုံးခဲ့သူတွေဟာမောင်ဝက်ကြီးဆိုသူနဲ့မောင်အောင်စော်လင်းခေါ်ခြေဘဲဆိုသူတို့ဖြစ်ကြောင်းနဲ့၎င်းတို့မှာအသက်20ဝန်းကျင်အရွယ်ခန့်သာရှိကြောင်းဒေသခံတွေထံကသိရပါဗျ။ဝက်ကြီးကညနေ 9:00 လောက်မှအပြစ်ခံရပြီးတေဆုံးခဲ့တာလို့သိရတယ်။အောင်စော်လင်းကတော့ည 8:00 လောက်မှတနက်နေ့ပြစ်ခတ်ခံရပြီးတေဆုံးခဲ့တာလို့သိရကြောင်းဒေသခံတဦးကပြောပါရယ်။မောင်ဝက်ကြီးရဲ့ရုပ်အလောင်းကိုအခင်းဖြစ်ပွားရာနိုဝင်ဘာ22ရက်ည 8:00 ခန့်မှာတဝဲကိုတေဆောင်သွားကြောင်းနဲ့မောင်အောင်စော်လင်းခေါ်ခြေဘဲရဲ့ရုပ်အလောင်းကိုနိုဝင်ဘာ23ရက်မနက်ပိုင်းမှာတဝဲမျိုးကိုတေဆောင်သွားပြီးတဲ့နောက်မိုးလယ်ပိုင်းအချိန်မှာရွာကိုပြန်လည်တေဆောင်လာခဲ့ပြီးကျင်းရွာတုတ်တမ်းမှာတကြိုခဲ့ကြောင်း၎င်းဒေသခံကဆက်လက်ပြောပါရယ်။အလားတူနိုဝင်ဘာ24ရက်မနက်ပိုင်းကလည်းလောင်းလုံမြို့နယ်ညင်းမော်ကျေးရွာအနီးမှာဦးပေါင်းတနက်တန်ရနဲ့အမျိုးသမီးတဦးရဲ့ရုပ်အလောင်းလာရောက်ဆွန့်ပစ်ထားတာကိုတွေ့ရကြောင်းဒေသခံတွေထံကသိရပါဗျ။ဦးပေါင်းတနက်တန်ရနဲ့တည်ဆုံနေတဲ့အမျိုးသမီးကညင်းမော်ကျေးရွာကအသက်62နှစ်အရွယ်ရှိတဲ့ဒေါ်မီတက်ကြီးလို့သိရတယ်။သူဟာနိုဝင်ဘာ23ရက်ညနေပိုင်းကခြံနေသွားရာကနေပြန်ရောက်မလာလို့မိသားစုဝင်တွေကလိုက်ရှာနေကြတာလို့သိရတယ်။ဒီနေ့မနက်ပိုင်းမှာမှသူ့ရဲ့ရုပ်အလောင်းကိုရွာအရှိတ်လမ်းမေးမှာလာဆွန့်ပစ်ထားတာကိုတွေ့ရတာပါလို့ဒေသခံတဦးကပြောပါတယ်။သူ့ရဲ့ရုပ်အလောင်းကိုနိုဝင်ဘာ24ရက်မိုးလယ်ပိုင်းအချိန်မှာတကြိုဖို့စီစဉ်ထားတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်။